ဆင်းရဲအည်သွေးရလေးတထရားနဲ့တူကိုတူတယ်သူတို့ဆိုင်မှာတွားပြီးတော့မစစ်မချင်းဒါဟာအစ်စ်ပဲအော်ဒါနဲ့အသက်တက်ကောအဆင်ပြေရလားဒီပါအဆင်ပြေရင်လည်းပြီးတာပါပဲဒီဝမ်းအတောင်လေးရာချောကိုနှောက်နေတာငါတို့လက်ထက်ကိုပါလာတာတကယ်အစ်စ်နော်လို့ဟဲ့မင်းကိုလိုက်ခိုင်းတော့ကလည်းမင်းလိုချင်တာကပေးထားသည်အေးအဲ့အကြောင်းကိုထားလိုက်တော့နော်ကျန်တာမပြောချေဘာတိမအေးအေးရပါတယ်သမီးအေးဘယ်နဲ့လဲဒီလိုအဆင်ပြေရလားနေမျိုးကတော့လာပြောပါတယ်မိဘမဲ့ကလေးကဟာလှူရတာနဲ့ဘဝရိတ်တာကိုလှူရတာနဲ့တိတ်ကြည့်မှုကိုကောင်းတာဆိုပဲဟုတ်တယ်ဘဝရဲ့ဘဝတစ်ခုအစာပြေတဲ့ကလေးတွေနဲ့ဘဝကိုအဆုံးသက်ချိန်ရောက်နေတဲ့လူကြီးကိုတွေးပြီးအတက်ကလှူလိုက်တာဘဝလည်းသာရုခေါ်နော်တတ်တူမင်္ဂလာဦးလူဆိုပေမဲ့ဘဝပြေးတဲ့မုံမိုးတွေလည်းပါပါတယ်သာရုပါအမီးရဲ့သာရုသာရုအဖွားလူကိုယ်နဲ့လက်ချက်တာဒါပေမဲ့အတက်ကလည်းကြီးရိုးရတောင်လည်းမခတ်နိုင်မှဆိုးလို့လေအဲ့ဒါကြောင့်ဖွင့်လို့အိုးလူထူတဲ့နေရာဆိုအဖွားရှောင်းနေ။အဖွားရင်ဟိုအိမ်မှာနေပြီးလဲတာရုခေါ်လို့ရပါတယ်။ဟိုဖဖေနဲ့မမီကတော့ရေစဲချပြီးပြန်သွားတယ်။ဟိုတတ်တူကတော့ဖခင်မနေခဲ့ရင်ရွှေသင်ငယ်လဲကန်ရင်ခုဆိုင်လေးကျွေးခဲ့တယ်ဖဖွားရဲ့။ဒီနေ့တော့ကတော့နေခုသူတွေရမ်းရတာပဲ။တာရုပါတော့တာရုတာရုနော်ဖာတာရုခေါ်တယ်။စိတ်ဘူးနဲ့တဲ့ဒီဝမ်းကလေရာကျော်ရဲ့လက်ရည်ကိုယုံနေဆင်ရဲ့ရည်သွေးရလေးတထရားနဲ့တူကိုတူတယ်သူတို့ဆိုင်မှာတွားပြီးတော့မစစ်မချင်းဒါဟာအစ်စ်ပဲအော်ဒါနဲ့အသက်တက်ကောအဆင်ပြေရလားဒီပါအဆင်ပြေရင်လည်းပြီးတာပါပဲဒီဝမ်းအတောင်လေရာကျော်ကိုနှောက်နေတာငါတို့လက်ထက်ကိုပါလာတာတကယ်အစ်စ်နော်လို့ဘာဖြစ်လို့လဲဆိုတော့အတူကအစ်စ်နဲ့တူလုံးလုံးမှားမှာကြောက်လို့လေမမဟုတ်တဲ့ရဲ့တီဝမ်းတေချာစစ်ပြီးပြီဘလို့ပဲဖြစ်ဖြစ်လေတီဝမ်းတို့ရဲ့အဖွင့်လေးကတော့လှတယ်မလားတကယ်ပြောတာအေးအေးအေးဟုတ်ပြီဟုတ်ပြီအဲ့ဆိုဒါပဲနော်သမီကဲကျော်ဗျာခွဲမြောက်တူစီရမယ်စိုင်သွားစေးရင်တော့ဆက်နှဆဲမှာပဲတည်ရမယ်ကြွားကျင်တဲ့သူတွေစေးရင်တော့ဘယ်ဟာအတုဘယ်ဟာအစ်စ်လဲဆိုတာသိမှာမဟုတ်ဘူးအမလေးကိုဖြိုးရယ်နင်းနဲ့ငါနဲ့ကတော့လေပညာချင်းတောင်ပြန်ရမလို့ဖြစ်အမအိုတော့မရှင်းနိုင်ပါဘူးဗျာကျွန်တော်ကပညာတဲ့အစ်စ်ရောက်သေးပါဦးဒီကိစ္စကိုတော့ဘသူမှအသိခံလို့မရအောင်တော့ကိုဖြိုးဒါတော့ထိမ့်သိမ့်ပေးပါစိတ်ကြပါတက်ရကိုရကျော်မျက်နှာပြရမယ်လို့ပြောလဲငါမလုပ်ပါဘူးငါလဲနေမယ်တလုံးနဲ့နေတာပါကိုလည်းပင်ကိုကျုံ့ဆွတ်မဲ့အလုပ်မျိုးငါမလုပ်ဘူးစိတ်ချအမားတို့ကိုလို့ကျွန်တော်ကူညီတာဂျေဆုတင်ပါတယ်ကိုဖြူရရာကျော်ကြီးကိုလည်းပြောလိုက်ပါနော်ဂျေဆုတင်ပါတယ်လို့တို့ကတော့လေရာကျော်နဲ့ကိုဖြူကိုပဲအားကိုးနေရမှာကျွန်တော်တို့ကလည်းတလေတဲ့အတူတူစီးနေတဲ့လူတွေပါဗျာတဲ့အားနဲ့ချက်ကလေဟန်ဆောင်ကောင်းတာပဲငယ်ငယ်လေးတွေကသူ့အကျင့်ကလိန်တတ်တယ်လေအတူမှမိတယ်မလားမမီရပါမမရဲ့သူကပဲသူများကိုရန်သွားစားသေးရဲ့ပြီးတော့မသိရင်သူကပဲခံရတဲ့ပုံစံမျိုးနဲ့ဆီယာမအောင်ပြေးတိုင်နေတာကလေးတယောက်ကိုအပြစ်ပြောပြီးစူနေအဲ့ကလေးကပိုဆိုးတယ်တဲ့တို့တွေကအားနေချက်ကိုအာသာချက်ဖြစ်ပြောင်းလဲပြီးလိုက်တော့အဲ့ကလေးကအားကိုးရတဲ့ကလေးတယောက်ဖြစ်သွားတယ်လေအသက်ကလေးလည်းအရန်တနာဖို့ကောင်းပါတယ်မမရဲ့သူလည်းချမ်းချမ်းသာသာပြည့်ပြည့်စုံစုံနဲ့နေချင်းရှာမှာပေါ့
tu kamera adu rone ngengel ini ada duka di kan agak ya, ni ramah mau dah. Di jalan mah tensu yang le cawat dia le, mama ne tensu ne yang cerai, tu kamera jalan le dong ni yang cang ni lah. Tiang tu je lah, adu dekai sih makau mama ye. Mama dia kau yang jahang yang jene. Yang jadi awak sih aku le luar je ne. Luar itu mesti bibi esok ni buat dia utang dah cara le. Ni mana ni le? Tu tu malaya, anak buah ni ya tua bini suruh, wanita mah bawa pulak. Mama yang jadi suri, aduh lu ni yang dia ni jadi kahar kongsi. Ni mana ni memori buah, tu lu ni mabeh ni jadi ne, aduh lu ni ni mui mama si kongja.现在我就把龙王兵来，我跟你说。哎，哎，我追谁来了？俺来没打哪样了。对嘛？先追有他啦，拍追的，这马路因啥问题，一追追他来追蛮好打。什么不生气嘞？拍没赢的不？这马里想，第一天追他来嘛嘞？拍追了龙王没打哪样。啊，俺要家里嘛，我也没老土了，俺老王家嘛不。呵呵。 配一下，现在我们家的老婆了，哼，先配哪一路就嘛了，他妈没家务吧？这嘛被配出去来生。哼，你都没嘛的呀你，不是喊你表来哎，我不是，哎呀，哎呀，哎呀，这个龙王我抓不牢，俺的我也说了一遍。我一遍，没嘛不，我心嘛生的嘛了。对嘞，对嘞，没有我得买了说俺对，哦，你说嘛，我也没说，如果要啥的还没有的。 包带走，谁叫俺们上班呢？上班了，把路拆了，把路拆了。啊，包带走，谁来上班呢？咯，怎么俺们老天亮去我们家站呢？到家了，你不会是站还没下下岗？你这种人找来个。下来好了，俺也不晓得谁的，你找到我们家境嘛是喏，后来的照片了，我都把路都拆了呗，搞好。 妈妈没对你了，妈妈，妈妈说的呀，等于说是要大病明白了。大家哦，俺们娘现在不在，真也衰瘫的家里。都长得老不善，我们被无所谓，大家把皮露。都也追了，俺什么被无所谓嘞？大家别讲那位在你的路路把路路呢，而且一千牛变对劲，再过谁休息也讲那位孬土。 阿拉家母路，别们追那路路，阿杜阿妈妈有表了不？阿姑妈妈追阿妈，婆大爷谁有追阿妹？阿大爷阿丈夫追阿妹，好他妈啦，妈妈。追谁啊？那他可训练的嘞，追。爸妈来，妈妈。谢谢你。 你那个老母亲呢？好个吧。谁他妈地里就不完了？我住哪里？半公牛出去，这干么别的？一家子家标准。哼，别也帮着你，你也为了你妈不？要么你把那个妈妈耶，都来看我土大伟说了，俺不老做人，叫你老爸吧。嗯，么走路七十多来，俺开头那我摔车不来吗？